အားလုံးမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ပြပြမှာတော့ Facebook group တွေမှာ admin မရှိတဲ့ group တွေကို group admin ဘယ်လိုယူမလဲဆိုတဲ့နည်းလမ်းလေးကိုပြပြမှာဖြစ်ပါတယ်ခင်ဗျာအရင်တော့ကတော့ Facebook 2Gig ကလေးနဲ့သုံးပါတယ်အဲ့ဒီ 2Gig ကအခုအလုံးမလုံးတော့ဘူးအဲ့ဒါကြောင့်တခြား Chrome extension လေးနဲ့ admin မရှိတဲ့ group တွေကိုဘယ်လို group admin ယူမလဲဆိုတဲ့နည်းလမ်းကိုပြပြမှာဖြစ်ပါတယ်ခင်ဗျာဗီဒီယိုကိုကြိုက်နေတဲ့ရင် like နှိပ်ပေးပါကျွန်တော်ရဲ့ channel ကို subscribe လုပ်ရသေးရင် subscribe button လေးကိုတစ်ချက်နှိပ်ပေးပါနောက်အသစ်တင်တိုင်းသိရအောင်ဘေးနားက notification bell လေးကိုနှိပ်ပြီးတော့ all ကိုနှိပ်ပေးပါခင်ဗျာပဲပါကျွန်တော်တို့စလိုက်ကြအောင်ကျွန်တော်ဖုန်းနဲ့ပြပါမယ်သူကလည်း Chrome extension ပေါ့နော်ကျွန်တော် download ဆွဲထားပါတယ်အဲ့ဒါလေးကိုဒီ video ရဲ့အောက်မှာ link ချပေးထားပါမယ် zip file လေးဒီမှာရင်တော့ 2Gig နဲ့သုံးတယ်အခုအဲ့ကောင်ကသုံးလို့မရတော့အခု Lacklane ဆိုတဲ့ zip file လေးပေါ့နော်အဲ့ဒါလေးကိုအရင်ဖြီလိုက်မယ်raw file လေးနဲ့ဖြီလိုက်မယ်နော်ဒီကောင်လေးနော်destination ဘက်ကိုကြိုက်တဲ့နေရာထားလို့ရတယ်เนาะကျွန်တော်ကတော့ဒီဖြီတဲ့ folder ထဲမှာပဲထားမယ်ဆိုတော့မရွေးတော့ okay နှိပ်မယ်ကြာပြီ file manager လည်းတစ်ချက်လောက်သွားကြည့်အောင်ဒီမှာရောက်သွားပြီเนาะ Lacklane ဖုန်းနဲ့လုပ်တယ်ဆိုရင်ဒီ MANIFEST ကိုရွေးပေးရပါမယ်ကွန်ပျူတာနဲ့ဆိုရင်တော့ဒီ zip file ကိုChrome extension မှာဆွဲထည့်လိုက်အောင်မယ်เนาะဖုန်းနဲ့ဆိုတဲ့အတွက်ဖြီရပါတယ်ဟုတ်ပြီကျွန်တော်တို့ပြီးရင်ဒီ browser Yandex လို့ခေါ်တာလားမသိဘူးအဲ့ဒီ browser ကိုဝင်ရပါမယ်အဲ့ဒီ browser မှာကိုယ့်ရဲ့ Facebook account ကိုကြိုပြီးတော့ login ဝင်ထားပါလမ်းကြာနေခဏလေးเนาะကျွန်တော်တခုဝင်လိုက်မယ် extension နဲ့အောင်ဘယ်လိုသွားလဲဆိုတော့ Chrome is to ဝက်ဆာနှလုံးပေါက်ပေါ့နော် is to ဆိုတာပြီးတော့ // EXTENSIONS ပါတယ်နော် Chrome is to // extensions ကိုနှိပ်လိုက်ပါအဲ့ဆိုရင်ရောက်သွားပါပြီဒီနေရာရောက်သွားမယ်နော် desktop view မပြောင်းအောင်သိရင် desktop view ပြောင်းထားပါနော်ဒီနေရာရောက်သွားမယ်ဒီ developer mode ကလေးကိုမ on ရသေးဘူးဆိုရင် on လိုက်ပါပြီးရင်ဒီ log and package extension တွေကိုဝင်ပါပြီးရင် attach file ပေါ့သူကိုခုန zip ဖြီခဲ့တဲ့နေရာကိုသွားပါ AA ထဲမှာเนาะ AA ပြီးတော့ခုနဒီကောင် Lacklane အောက်ထပ်ဒီမှာ MANIFEST.js ဝင်ကျန်တဲ့ Chrome extension တွေပါတယ်ဆိုလဲအဲ့ဒီအတိုင်းပဲထည့်လို့ရပါတယ်ထည့်လိုက်ပြီဒီမှာเนาะဒီကောင်လေးရလာပြီပေါ့အဲ့ဒါဆိုရင်ရပြီဒီနေရာမှာ off နေရင်လဲ on ပေးလိုက်ပါเนาะဒီနေရာမှာ off နေရင်လဲ on ပေးလိုက်ပါရပြီ Facebook တွေဝင်မယ် Facebook ကဘိုင်းကြာနေရလားကြားတယ်ပြင်ခုန extension ကိုသွားမယ်ဘေးကဆက်ကလေး30ကိုနှိပ်လိုက်တယ်နော်ဒီမှာ extension ဒီမှာကျွန်တော်တို့ Facebook Lacklane ရပြီအဲ့ဒါဆိုရင်ဒီမှာကို account ပြနေပါတယ်နော်ဒီမှာ group တွေဘယ်နှခုရှိလဲဆိုတော့ကျွန်တော်ကိုဝင်ထားတဲ့ group တွေပြည့်2459ခုရှိပါတယ် group တွေကျွန်တော်ဝင်ထားတဲ့ group တွေပေါ့ပြီးရင်ဒီမှာ33ကိုရွေးလိုက်ပါပြီးရင်ဘေးနားမိုးချိုးသွားပုံလေးကိုနှိပ်လိုက်ပါရှားမရတော့မသိဘူးပေါ့နော်ကျွန်တော်ကယူထားပြီဆိုတော့အခုတော့ရမယ်မထင်ဘူးအဲ့ဒါလေးပြီးအောင်ဆောင်းလိုက်ပါဒီကြက်ချေကအနီပြနေတဲ့ဟာတွေကမရတာပါကျွန်တော်ဒီမနက်ကတင်6ခုရပြီးသွားပြီဆိုတော့အခုတော့ရှားမယ်မထင်တော့ခဏလေးစောင့်ကြည့်ပါ
ဒီ Facebook group တွေအဲ့လိုယူရတာစိတ်ဝင်စားလဲဆိုရင်အားနေတဲ့အချိန် group တွေကိုလိုက်ပြီးတော့ join ထားလိုက်ပေါ့အဲ့ဒါဆိုရင်ရနိုင်ခြင်းများတာပေါ့ပြီးအောင်ဆောင်းလိုက်ပါချက်ချစ်တဲ့ဟာတွေကမရတဲ့ဟာတွေရတယ်ဆိုရင်အစိမ်းလေးပေါ်ပြီးတော့ဒီနားလေးမှာရတဲ့ group ရဲ့ ID number လေးပြပါတယ်ကွန်ပျူတာမှာဆိုရင်တော့ဒါဆိုရင်ကြားရင်ဒီမှာရတဲ့ group အရေးအတွက်ကိုပြတယ်ဒီနေရာမှာမရဘူးဆိုရင်မရတဲ့ group အရေးအတွက်ပေါ့ခုန2400ကျော်ပေါ့နော်2400ကျော်မရတဲ့ဟာရတာတစ်ခုဆိုဒီမှာ1လို့ပြတယ်နှိပ်လိုက်တာနဲ့အဲ့ group တွေကိုတန်းဝင်နေပေါ့ဒါကတော့ဖုန်းနဲ့ပြတာဆိုတော့မပေါ်ဘူးဂရုတွေကနည်းနည်းများနေတယ်2000ကျော်ကြားလိုက်တာကုန်ပြီမရဘူးเนาะ admin မရှိတဲ့ group မရှိဘူးပေါ့เนาะတကယ်လို့ကိုကရတယ်ဆိုရင်ဘယ်လိုပြလဲဆိုတော့ကျွန်တော်မနက်ကရတဲ့ဟာလေးကိုပြပါမယ်ရတယ်ဆိုရင်အဲ့လိုပေါ့เนาะ1 2 3 4 5 6မနက်ကဒီနေ့မနက်က6ခုရတယ်ဆိုရင်ဒီလိုတွေပေါ်လာပါလိမ့်မယ်ကိုယ့်ရဲ့ Facebook ထဲဝင်ပြီးတော့ group ထဲမှာဝင်ကြည့်လိုက်ရင်ရောက်နေပြီးတော့ကို admin ဖြစ်တဲ့ဟာပေါ့နော်ကျွန်တော်ရဲ့ group တွေဘယ်လောက်ရှိလဲဆိုတာပြပါမယ်ကြွားတာပေါ့ကြွားတာဒါကျွန်တော်ရဲ့ group တွေကြည့်ပါပဲဒီ group ဆိုရင်ကျွန်တော်ဘယ်လောက်ရပြီလဲဒီမှာ 16k ရှိပါတယ်နော်ဒီကောင်ဆိုရင်ကျွန်တော်ရထားတာ 121k တောင်ရှိပါတယ်เนาะ group တွေမနက်ကနေ6ခုရတယ်ဒီမှာကျွန်တော်ဒါအကုန်လုံးကျွန်တော် group တွေကြီးပဲအဲ့ထဲမှာကျွန်တော် group ကကိုယ့်ဘက်ကိုလောက်ထားတဲ့ group က6ခုပဲရှိတယ်ကျန်တာတွေအားလုံးကဒီနီးနဲ့ရထားတာပါအားလုံးပေါင်း48ခုရှိပါတယ် group အဲ့ထဲမှာကျွန်တော်ကိုယ့်ဘက်ကိုလောက်ထားတဲ့ group က6ခုလောက်ပဲရှိပါတယ်ဒီနီးနဲ့ပဲရထားတာပါအဲ့ဒါကြောင့်စိတ်ဝင်စားတယ်ဆိုရင်အားတဲ့ချိန်မှာ group တွေကိုလိုက်ပြီးတော့အပ်နေလိုက်ပေါ့နော်ပြီးတော့မှတစ်နေ့တစ်ခါတော့အဲ့လို claim ပြီးတော့လုပ်ကြည့်လိုက်ပါကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe လုပ်ရသေးရင်လည်း subscribe လုပ်ပေးထားကြပါအားလုံးကျေးဇူးတင်ပါတယ်